င်္ဂလာပါရှင်။အောင်စီမီဒီယာအချက်ပြုတ်ကဏ္ဍအစီအစဉ်မှကြိုဆိုပါရစေ။ကျွန်မဂျက်စီကာမြင့်ပါ။ဒီနေ့အချက်ပြုတ်အစီအစဉ်မှာဖိတ်ခေါ်ထားတဲ့သူကတော့ဒေါက်တာမြင့်ဖြစ်ပါတယ်။ဒေါက်တာမြင့်ရဲ့ဒူးမြန်မာလေးနိုင်အိမ်မွေးကိုပါဖိတ်ခေါ်ထားပါရစေ။မြင့်မင်္ဂလာပါမှန်။မင်္ဂလာပါညီမလေး။ Okay ဒီတစ်ခေါက်မမြင့်ကပြည်တက်ကြီးကိုဘာစားတောင်းများချက်ပြုတ်ပြမှာဖြစ်ပါလေ။ဟောကျွန်မဒီနေ့ချက်ပြုတ်ပြမှာတော့ကျွန်မတို့ဒီမှာလုပ်တဲ့ရှမ်းခေါက်ဆွဲပါနော်။ကျမတို့ဆီရှမ်းခေါက်ဆွဲရတော့တော့အခုဟိုမန္တလေးတို့ရန်ကုန်တို့မှာရှိတဲ့ရှမ်းခေါက်ဆွဲနဲ့မတူဘူးဟုတ်ပြီအများကြီးกว่าပါတယ်ဟုတ်ပါဆိုကျမတို့ရှမ်းခေါက်ဆွဲခင်းရညင်ကြီးကမပါလို့မဖြစ်ဘူးပေါ့နော်အမှန်တော့ခင်းရညင်ကြီးကအဓိကဟုတ်ကဲ့ရှင်အဲ့ဒီရှမ်းခေါက်ဆွဲကိုတို့ကအမျိုးမျိုးပါမယ်ကျမတို့ငကိုမူရင်းကတော့ပဇွန်ကြောင့်နဲ့ချက်တာများတယ်နောက်ပိုင်းကျတော့ဝက်သားနဲ့ချက်တယ်ပြမကြက်သားနဲ့ချက်ကြဟုတ်ကဲ့ပါအဲ့တော့ကြိုက်တဲ့အသားပေါ့မှလည်းကိုကြိုက်တယ်ချက်ချင်စားနိုင်ရမှာလေပြည့်တက်ကြီးကိုဘယ်လိုစပြီးချက်ပြမယ်ဆိုတော့ပြောပြပေးပါဦးဟောကျမပထမဆုံးတော့နော်ခောက်ဆွဲပြုတ်မယ်ခောက်ဆွဲကကျမတို့ပြုတ်တဲ့ခါမှာရေတည်လိုက်တဲ့ခါမှာနော်ရေကလေနွေးနွေးလေးဖြစ်နေရမှာဆူကြီးဆူတဲ့ခါမှာခောက်ဆွဲမထည့်နဲ့နွေးနွေးလေးမှာခောက်ဆွဲကိုထည့်လိုက်ဟုတ်ကဲ့ရှင်ခောက်ဆွဲကိုထည့်လိုက်ပြောမှာသူကဖြည်းဖြည်းချင်းပေါ့နော်မီးရအေးရွေးရထားအောင်မီးရဟုတ်မီးရမီးပုံမှန်ပုံမှန်မီဒီယံတိတ်လည်းမပြင်းနဲ့ဘူးเนาะခောက်ဆွဲရဒီကဒီကခောက်ဆွဲတွေရလားကျမတို့ဟိုပါဘောနီကျမတို့ VNM 3နဲ့4ကိုခောက်ဆွဲနဲ့တူတူပါပဲဒါသူအကြာကြီးတော့ချက်လို့မရဘူးဘောနော်ပျော့သွားမှာဆိုတော့အဲ့လိုမျိုးသူတော်ရုံတန်ရုံချက်ပြီးလို့သူကခောက်ဆွဲပျော့သွားလို့ရှိရင်ဟိုကျမတို့အဲ့မှာเนาะစကားကုန်းလေးနဲ့စကားကုန်းလေးတဲ့ချက်လို့ရတယ်ตอนนี้มินิลาบิวออกมาแล้วดิไม่จม่าเทนน่ะတော့လေအနည်းဆုံးတော့ဒီဟို3မိနစ်4မိနစ်လောက်ပဲအဲ့အဲ့အဲ့လောက်ပဲကြာရင်ပြေပါအောင်အဲ့ထက်အကြာကြီးမလို့နောက်ကတူကြတော့သိမလားဟိုဘာလဲခောက်ဆွဲလောက်ချားခောက်ဆွဲအများကြီးအရေးจม่าတို့ဆိုမှာဆိုတော့ तू อ่ะရေနွေးထလာမအောင်မှာဆိုတော့လေဖြစ်ရှင်ပြေတော့မှာဆိုတော့ပေါ့အဲ့မဲ့ခောက်ဆွဲပြီးပြုတ်ပြီးသွားလို့ရှိရင်တော့จม่าတို့ပြောတော့เนาะဟိုဘာလေးကိုမီးကိုပိတ်လိုက်ပြတော့အဲ့ခောက်ဆွဲပုံမှာจม่าရေအေးလောင်းလိုက်အေးလောင်းရေအေးလောင်းလို့ရရှင်တော့လေအဲ့ဒီခောက်ဆွဲတွေကစီးကပ်မသွားဘူးပေါ့နော်တကယ်ဘုရားရေအေးမလောင်းလို့ရှိရင်အဲ့ခောက်ဆွဲတွေကစီးပြတော့ပိုပြတော့ကြက်ခလေးကောင်ကကြက်သွားတယ်ပြေးသွားတယ်မဟုတ်အဲ့လားကြောင့်ပေါ့နော်ရေအေးကဘယ်တော့လောင်းအောင်လဲဒါလောက်ဆိုတော့ဘူးမဟုတ်ဘူးကြိုက်တော့လောင်းလို့ရတယ်ကိစ္စမရှိဘူးရေအေးကကြိုက်တယ်လို့ပဲနော်ကျမလုပ်လို့ရှိရင်တော့ကျမကတော့ဒီခောက်ဆွဲဟိုဒီအစီးလေးတွေပျောက်သွားရင်ကျမရေအေးလောင်းလိုက်ရှင်နော်ပြီးဒီထဲမှာစကားထဲမှာဒီလိုပဲခဏထားတာအဲ့ဒီစကားထဲကထပ်ပြတော့သူ့ကိုဒီမှာတော့ဒီမှာအောက်မှာဆိုလို့ရှိရင်ရေခံလို့ဆိုလို့ရှိရင်ဒီဘေးမှာခဏထည့်ချလို့ရပါတယ်အဲ့ဒါဆိုရှင်ခောက်ဆွဲရသူ့ခံလေးနဲ့ဒီပေါ့နော်ဒီမှာနောက်ပါနီဟုတ်ကဲ့ပါမမီးခောက်ဆွဲရပြီးွားတဲ့ခါကျတော့နောက်တစ်ဆင့်နေနဲ့ဘာလို့ဆက်လုပ်ရမလဲမသိဘူးနော်နောက်တစ်ဆင့်ကကျမတို့ကလည်းဆိုလို့ရှိရင်ဒီခောက်ဆွဲတဲ့အနှစ်ပေါ့နော်ကျမတို့ရှမ်းလို့တော့ချဲလို့ခေါ်တယ်ဟုတ်ကဲ့ရှင်ချဲခောက်ဆွဲပေါ့နော်ခောက်ဆွဲအနှစ်ပေါ့အဲ့လားချက်ရမှာမယ်ဘယ်လိုချက်ဘယ်လိုစပြီးချက်မှာလဲမသိဘူးเนาะပထမဆုံးအနေနဲ့ကျမတို့เนาะဟိုခရမ်းညင်ပြီးဟိုဘလန်ဒါလေးနဲ့ blend ပြတော့မှာခရမ်းညင်ပြီးအနှစ်ကလေးပေါ့เนาะအဲ့လိုရလို့ရှိရင်ကျမတို့ဒီအိုးလေးကိုလောင်းထည့်လိုက်မယ်ဒီအိုးကိုလောင်းထည့်ပြတော့မှာဒီမီးကိုကျမတို့ medium ဖွင့်ထားလိုက်ပြတော့မှာเนาะအဲ့ဒီခရမ်းညင်ပြီးခရမ်းညင်ပြီးကိုသူ့ရဲ့ဟိုပါအရေခဲညီလေးမှာအရေတွေများချက်အဲ့ဒီအရေကိုနည်းနည်းခန်းသွားတဲ့အထိချက်မယ်ပါဟုတ်ပြီဟုတ်ပြီနော်ခန်းသွားပြီးချက်ပြီးလို့ရှိရင်ကျမတို့ကတစ်ခါတလေကြလို့ရှိရင်ကိုကြိုက်တဲ့အသားပေါ့နော်တစ်ခါလေကြရင်ကြက်သားပေါ့ကြက်သားကိုပါပါလီးလို့လည်းရတယ်ဒါမှမဟုတ်လေဒီမျိုး ground chicken ပေါ့နော်ဒီကြက်သားအခြေသားပေါ့ကြက်ဝက်သားကြိုက်တယ်ဆိုတာဝက်သားအခြေသားကိုသုံးလို့ရတယ်အဲ့ဒါကိုခဲညီလေးထဲမှာချက်အဲ့ခဲညီလေးမှာချက်ချက်ပြီးလို့ရှိရင်နည်းနည်းတော့မွေပေးလိုက်ပေါ့နော်ပြမအဲ့ထဲကိုကျမဗာလဲဗာထည့်မယ်ဆိုတော့ဆားလေးဆားနည်းနည်းထည့်မယ်ဟုတ်ပါပြီပြမဟင်းညုံမုံအစားပါကျမတို့ဒီကြက်မုံထည့်မယ်ဟုတ်ကဲ့ရှင်ကြက်မုံထည့်သွားပြတော့အဲ့ဒီကြက်သားနဲ့ခင်းရညင်လေးကြက်သားနဲ့ခင်းရညင်လေးကိုနော်တမှသွားတဲ့ထိကြက်သားနဲ့ခင်းရညင်လေးကိုတမှသွားတဲ့ထိမွေပေးရမှာပေါ့နော်မွေပေးမွေပေးလိုက်ရှင်ပြတော့သူခရမ်းညီလေးကခရမ်းညီလေးနဲ့ကြက်သားထွက်လာတဲ့အရေတွေကုန်သွားတဲ့အထိမီးအေးအေးလေးနဲ့ပဲချက်ဖြစ်နော်ဟုတ်ပြီ
အဲ့လိုချက်လိုက်လို့ရှိရင်နောက်ဆုံးပဲအဆင့်ထွက်လာမယ်ဆိုလို့ရှိရင်ဒီအဆင့်ဒီအဆင့်ကတော့လေဟိုစားဖို့အဆင့်သင့်ဖြစ်သွားတယ်ပေါ့နော်ရှမ်းခေါက်ဆွဲတဲ့ထက်ကအဆင့်သင့်ဖြစ်သွားတယ်ဟုတ်ကဲ့မမကြီးခေါက်ဆွဲလဲအဆင့်သင့်ဖြစ်ပြီးခရမ်းညီလေးဆီဆော့စ်လဲအဆင့်သင့်ဖြစ်ပြီးဆိုတော့စားဖို့အတွက်ဘယ်လိုပြင်ဆင်ကြမလဲဟိုပထမကျမတို့အနေနဲ့နော်ဒီရေကိုနော်ရေကိုစူနေအောင်အရင်တဲလိုက်တယ်ပြောဆိုတော့ကျမတို့ရှမ်းပြည်မှာ original နကိုပေါ့လေ original ကတော့ကျမတို့ကကြပြုတ်ရေလို့အဲ့ဒီပေါ့အသားပြုတ်ရေလို့သိမသုံးဘူးရိုးရိုးရေလေးပဲသုံးကြတယ်နော်ရိုးရိုးရေလေးပဲသုံးတယ်ပြီးတော့သူ့ sauce အနေနဲ့ဆိုလို့ရှိရင်နောက်ပိုင်းမှာလာနော်ဟိုပါပေါ့ကြက်သားတို့ဝက်သားတို့သုံးလာတယ်ကျမတို့အရင်ဆက်ဆက်ချင်းငငယ်ကလေးစားခဲ့ရတာတော့နော်အများသောဖြင့်ပဇွန်ကြောက်ပဲသုံးကြတယ်နော်ပြီးတော့ပဇွန်ကြောက်ကိုပဲသုံးကြတယ်နော်အဲ့ဒါဆိုရှင်ပထမဆုံးအနေနဲ့ကျမတို့ဒီပုဂံထဲမှာရှမ်းခေါက်ဆွဲခေါက်ဆွဲကိုချက်မယ်ခေါက်ဆွဲကနည်းနည်းလေးတော့စီးနေတာဟုတ်ကျမဆိုရေနည်းနည်းလေးပုံလောက်ပြည့်တယ်နော်ညာအဲ့လောက်ဆိုရပါဘူးညာအဲ့လောက်ဆိုရတယ်ချက်လိုက်ညာအဲ့တော့ကျမတို့ရေနွေးဖြောမယ်နော်ရေနွေးလေးစုရေနွေးလေးအစင်တင့်ဖြစ်နေတော့ရေနွေးစုလို့ဆိုရှင်ကျတို့ရေနွေးဖြောမယ်ဟုတ်ရေနွေးဖြောမယ်ညာရေနွေးဖြောဆိုသူ့ကိုပူအောင်လုပ်မှာဆိုတော့ရှင်ရှမ်းပြည်မှာကျတော့ရှမ်းပြည်ကလူတွေခောက်ဆွဲဆိုတနစ်ပလုံးစားတော့ဆောင်းထဲမှာကျတော့ဒီတိုင်းရင်တွေလောင်းလိုက်နေမြောက်ဆိုခောက်ဆွဲကအေးနေတော့လေဟိုပါပေါ့ခောက်ဆွဲကအေးနေတော့ရင်တွေပူမယ်ခဏလေးနဲ့ပြန်အေးသွားဆိုတော့ကျမတို့ကဘယ်လိုလုပ်လဲဆိုလို့ရှိရင်အဲ့လိုထည့်ပြီးလို့ရှိရင်ဒါလေအဲ့လိုမျိုးပြန်စစ်လိုက်တယ်နော်စစ်လိုက်တယ်အဟမ်းအဲ့လိုမျိုးစစ်လိုက်တယ်စစ်လိုက်ပြီးမှသူကဟိုပါပေါ့ခေါက်ဆွဲလဲဆင်းနေဖြစ်ပြီးခရမ်းညီလေးဆီဆော့စ်လဲဆင်းနေဖြစ်ပြီးဆိုတော့စားဖို့အတွက်ဘယ်လိုပြင်ဆင်ကြမလဲ။ပထမကျမတို့အနေနဲ့နော်ဒီရေကိုနော်ရေကိုစူနေအောင်အရင်တဲလိုက်တယ်။ပြောဆိုတော့ကျမတို့ရှမ်းပြည်မှာ original နကိုပေါ့လေ original ကတော့ကျမတို့ကကြက်ပြုတ်ရေတို့အဲ့ဒီပေါ့အသားပြုတ်ရေတို့သိမသုံးဘူးရိုးရိုးရေတွေပဲသုံးကြတယ်ဟမ်ရိုးရိုးရေတွေပဲသုံးတယ်ပြီးတော့သူ့ဆော့စ်အနေနဲ့ဆိုလို့ရှိရင်နောက်ပိုင်းမှာလာနော်ဟိုပါပေါ့ကြက်သားတို့ဝက်သားတို့သုံးလာတယ်ကျမတို့အရင်ဆက်ဆက်ချင်းငငယ်ကလေးစားခဲ့ရတာတော့เนาะအများသောဖြင့်ပဇွန်ကြောက်ပဲသုံးကြတယ်เนาะဖြစ်ရှင်ဘယ်လိုပဇွန်ကြောက်ကိုပဲသုံးကြတယ်เนาะအဲ့ဒါဆိုရှင်ပထမဆုံးအနေနဲ့ကျမတို့ဒီပုဂံထဲမှာရှမ်းခေါက်ဆွဲခေါက်ဆွဲကိုထည့်မယ်ခေါက်ဆွဲကနည်းနည်းလေးတော့စီးနေတာဟုတ်ကျမဆိုရေနည်းနည်းလေးပုံလောက်ပဲเนาะညာအဲ့လောက်ဆိုရအောင်ညာအဲ့လောက်ဆိုရအောင်ထည့်လိုက်ညာအဲ့တော့ကျမတို့ရေနွေးဖြောမယ်နော်ရေနွေးလေးစုရေနွေးလေးအစင်တင့်ဖြစ်နေရောရေနွေးစုလို့ဆိုရှင်ကိုတို့ရေနွေးဖြောမယ်ဟုတ်ရေနွေးဖြောမယ်ရရေနွေးဖြောဆိုတို့ပူအောင်လုပ်ဘာဆိုတော့ရှင်ရှမ်းပြည်မှာကျတော့ရှမ်းပြည်ကလူတွေခောက်ဆွဲဆိုတနစ်ပလုံးစားတာဆောင်းထဲမှာကျတော့ဒီတိုင်းရေနွေးလောင်းလိုက်နေမြောက်ဆိုခောက်ဆွဲကအေးနေတော့လေဟိုပါပေါ့ခောက်ဆွဲကအေးနေတော့ရေနွေးပူမယ်ခဏလေးနဲ့ပြန်အေးသွားဆိုကျမတို့ကဘယ်လိုလုပ်လဲဆိုလို့ရှင်အဲ့လိုထည့်ပြီးလို့ရှင်ဒါလေအဲ့လိုမျိုးပြန်စစ်လိုက်တယ်နော်စစ်လိုက်တယ်အဟမ်းအဲ့လိုမျိုးစစ်လိုက်တယ်စစ်လိုက်ပြီးမှကသူကဟိုပါပေါ့ရင်ွေးလေးပြန်ထည့်လိုက်တယ်ဟုတ်ပြီးတော့မှကျမတို့ဒီဟာကိုထည့်မယ်ပေါ့နော်ဒီဟာကဘဇွန်ကြောက်ကိုယူခြင်းလို့လဲရတယ်ဒါကကျမကြက်သားနဲ့လုပ်ထားတာပေါ့နော်နှမျိုးပေါ့ဒီဟာနှမျိုးကြိုက်တဲ့ဟာကိုထည့်လို့ရတယ်ပေါ့နော်အဲ့လိုမျိုးထည့်လိုက်တယ်အဲ့ဒါဆိုပြီးပါအဲ့အပေါ်ကစီကျက်လေးနည်းနည်းထည့်မယ် yeah စီကျက်လေးထည့်မယ်ပြီးတော့နန်းနန်းပင်ထည့်မယ်နန်းနန်းပင်ချက်တော့မိတ်ပေါ့နော်အဲ့ဒါဒီကတော့မြုပ်သီးစီကျက်လားမသိဘူးအဲ့ဒါမြုပ်သီးစီကျက်ကကျက်ခဲ့ပြီးတော့ထည့်စားကြတယ်ပေါ့နော်ချိုးကြတာမြုပ်ပြီးပြီးတော့မှအဲ့မှာကြာကျမတို့ကကြာညို့ပေါ့နော်သူကအချိုရည်နည်းနည်းဆိုတော့ခင်ရညင်လေးကချင်းနေသူကအဲ့ဒါလေးနည်းနည်းထည့်လိုက်သူကဘလန့်သွားတော့မှရယ်အရာကပိုရှိသွားတယ်ပေါ့နော်။အဲ့တော့ကြိုက်တဲ့လူကြတော့လဲ၊ကြိုက်တဲ့လူကြတော့လဲ၊တံမြာသီးညစ်စားတယ်။ဒါဆိုလို့ရှိရင်ရှမ်းခေါက်ဆွဲရင်ဒါစားဖို့အဆင်သင့်ဖြစ်သွားပြီပေါ့နော်။ကျမတို့ခုမန္တလေးကိုရန်ကုန်လို့မှကြတော့ရှမ်းခေါက်ဆွဲအရေးဆိုတာမရှိဘူး။ကျမတို့အတုပ်ပဲ။ကျမတို့ရှမ်းပြည်မှာငငယ်ကလေးကစားတာ။ကျမတို့ရှမ်းပြည်မှာအတုပ်ဆိုတာမရှိဘူး။ရှမ်းပြည်ရဲ့ original ကနော်ခရမ်းညင်သီးများများနဲ့သူကအရေးပဲရှိတယ်။ဟုတ်ကဲ့ရှင်အဲ့ဒါနော်အဲ့ဒါဘာနဲ့စားဆိုရှင်ဒါကိုဝက်ခေါက်နဲ့စားနိုင်တယ်ပြော့မှဟိုရှမ်းဝက်တစ်ချင်အဲ့ဒါအလိုက်ခက်ဆုံးပေါ့နော်ဟိုဝက်တစ်ချင်တော့မရှိဘူးဝက်တစ်ချင်ဝက်ခေါက်ပဲရှိနောက်ဝက်ခေါက်ပေါ်မှာလေနောက်ဝက်ခေါက်လုံးကြတော့ဟုတ်ကဲ့ဟုတ်ကဲ့